အခုမြင်နေရတဲ့အမျိုးသမီးကတော့15လမ်းမကျော်တဲ့လက်သေးတွေကိုပိုင်ဆိုင်ထားပါတယ်။လူတိုင်းနေပါကတစ်လကိုတစ်ခါတော့လက်သေးညှက်ကြမှာဖြစ်ပေမယ့်သူမကတော့လက်သေးတွေကိုလုံးဝမညှက်ဘဲနဲ့နှစ်နဲ့ချပြီးတော့အရှိထားခဲ့တာပေါ့။သူမရဲ့လက်သေးတွေကိုတစ်ချက်လောက်ကြည့်လိုက်ပါနော်။ပရိသတ်ကြီးတို့မြင်တဲ့အတိုင်းမှာပဲဘာလို့လဲတော်တော်လေးကိုဒုက္ခတွေ့နေမှာတော့အမှန်ပါပဲလေ။ဒါပေမဲ့ဒီအမျိုးသမီးကတော့ဒီဒုက္ခတွေတစ်ခုမှကိုဂရုမစိုက်ဘဲနဲ့လက်သေးအရှိကိုနှစ်နဲ့ချအောင်ထားခဲ့တာဖြစ်ပါတယ်။သူမရဲ့နာမည်ကတော့အာယာနာဖြစ်နေပြီးတော့ကမ္ဘာလက်သေးအရှိဆုံးအမျိုးသမီးတစ်ယောက်ပဲဖြစ်ပါတယ်။သူမရဲ့လက်သေးတွေကအရန်ကုန်မှာရှေလွန်နေတဲ့အတွက် Guinness Book of Record ကနေတော့မှသူမကိုစုပြီးတော့ကမ္ဘာလက်သေးအရှိဆုံးအမျိုးသမီးဖြစ်နေတင်စားခဲ့တာဖြစ်ပါတယ်။အာယာနာကငငယ်လေးကလေးကလက်သေးရှိထားတာကိုဝါသနာပါတဲ့အတွက်ကြီးလာလို့ရှင်လေလက်သေးရှိကြီးထားမယ်ဆိုပြီးတော့ဆုံးဖြတ်ခဲ့တာပေါ့။သူမကြီးလာပြီးတော့ကိုချရာဘော်ကိုရက်တိလာနိုင်တဲ့အနောက်မှာတော့သူမငငယ်တုန်းကဆန္ဒရှိတဲ့အတိုင်းပဲလက်သေးကိုလာနေချေပြီးတော့အရှိထားခဲ့ပါတယ်။ဒီလိုမျိုးထားရတာအခက်အခဲတွေအများကြီးရှိပေမယ့်သူမကအရန်ကိုသဘောကျပြီးအလားစင်ရတာကြိုက်တဲ့အတွက်တီးခံခဲ့တာပေါ့။ကျွန်တော်မျိုးရက်တွေရနေလာရီရနေနှစ်တွေပါဖြတ်သွားပြီးတော့တော်တော်လေးကိုရှည်လာခဲ့ပါတယ်။နောက်ဆုံးမှာတော့နိုင်ငံသားအနေနဲ့မှအင်တာဗျူးရတဲ့အထိဖြစ်လာခဲ့ပြီးတော့လက်သေးရှည်ဆုံးအမျိုးသမီးပါလို့တင်စားရတဲ့အထိဖြစ်လာခဲ့ပါတော့တဲ့ရှင်။ဒါပေမဲ့ဒီနေ့မှာတော့ဒီအရာတွေအလုံးကိုပြောင်းလဲဖို့အတွက်အကြောင်းဖန်လာခဲ့တာပေါ့။အဲဒါကတော့သူမရဲ့လက်သေးတွေကိုဖြတ်ပစ်ဖို့အတွက်အာယာနာကဆုံးဖြတ်ခဲ့ပါတော့တဲ့ရှင်။သူမရဲ့လက်သေးကိုဖြတ်ရတာနဲ့ပတ်သက်ပြီးအကြောင်းအရာတွေကလည်းအများကြီးရှိနေတာပေါ့။အဓိကကတော့သူမရဲ့ဘဝနေထိုင်မှုအတွက်ဒီလက်သေးရှည်ကြီးကဝင်တော့ဝင်ဖို့တစ်ခုချင်းဖြစ်နေတာပေါ့။မကြပါဘူးသူမရဲ့လက်သေးကြီးကြီးတွေကိုစက်နဲ့ဖြတ်လိုက်ပြီးတော့ပြားလိုက်တစ်ခုကိုလှူလိုက်ပါတော့တယ်။ဒီလိုမျိုးလှူလိုက်ရတာကလည်းလက်သေးရှည်ကြီးနဲ့လူတယောက်ရှိခဲ့တယ်ဆိုတာတွေကိုသူမကတက်တည်ပြကြံလို့ပဲဖြစ်ပါရဲ့နော်။ဒီအမျိုးသမီးကတော်တော်လေးကိုထူးခြားတယ်လို့ပြောလို့ရပါတယ်။ဒီလိုမျိုးပါပဲလူတိုင်းလူတိုင်းကအလားကိုစီရှိကြတယ်လို့မျိုးတယောက်နဲ့တယောက်မတူညီကြပါဘူး။တယောက်နဲ့တယောက်မတူညီကြတဲ့ပုံမှာလူတွေရဲ့အမြင်တွေကထူးခြားသွားခဲ့တာပါ။တချို့ကခြေထောက်တွေလက်တွေပြည့်ပြည့်စုံစုံရှိတယ်လို့တချို့ကြတော့လည်းမရှိပြန်ပါဘူး။ဒါပေမဲ့ဒီလိုမရှိတဲ့နောက်ွယ်မှာလည်းအကြောင်းအရာတွေရှိနေပါသေးတယ်။တချို့ကတော့သူတို့ရဲ့ခန္ဓာကိုယ်ကသူများတွေနဲ့မတူဘူးလို့ဆိုပြီးတော့ဝမ်းနည်းနေပြီမြဲတချို့ကတော့ဒီလိုမျိုးသူတို့ရဲ့ခန္ဓာကိုယ်ကိုအကျိုးရှိရှိအသုံးပြုခဲ့တာပေါ့ဒီလိုမျိုးပါပဲကမ္ဘာပေါ်မှာထူးခြားတဲ့လူတွေအများကြီးရှိနေပါသေးတယ်ဒီကနေ့ Top Song Video မှာဆိုရင်တော့တန်ပန်နဲ့မတူပဲတော်တော်လေးကိုထူးခြားတဲ့ခန္ဓာကိုယ်အမျိုးအစားတွေရှိတဲ့လူတွေရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ် Top Song ကနေပြောင်းလဲပြီးတော့ကြိုဆိုလိုက်ပါတယ် Subscribe နဲ့ခေါင်းလောင်းလေးနှိပ်ပြီးတော့စိတ်ဝင်စားဖို့ Video အသေးသေးတွေကိုကြည့်ရှုသွားကြပါအောင်နော်ဆက်လိုက်ပါပြီကျွန်မကတော့ခိုင်ပါရှင်ဒီတစ်ခါမှလည်းနောက်ထပ်ထူးဆန်းတဲ့အမျိုးသမီးတစ်ယောက်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။သူမကတော့တဘာဝအတိုင်းဖြစ်တာပဲဖြစ်ပါတယ်။ဒီအမျိုးသမီးကတော့အမေရိကနိုင်ငံကဖြစ်နေပြီးတော့ခြေထောက်ရှည်ဆုံးအမျိုးသမီးဖြစ်နေစံချိန်တင်ထားခြင်းကိုခံခဲ့ရတာပါ။အရင်တုန်းကရုရှားနိုင်ငံကအမျိုးသမီးတစ်ယောက်ဟာခြေထောက်ရှည်ဆုံးအမျိုးသမီးဖြစ်နေစံချိန်တင်ထားခြင်းကိုခံရပေမယ့်ဒီအမျိုးသမီးကသူမထပ်တောင်မှရှင်နေခဲ့ပါသေးတယ်။သူမရဲ့နာမည်ကတော့မာစီခင်ရင်းဖြစ်နေပြီးမာစီခင်ရင်းရဲ့ခြေထောက်တစ်ဖက်ရှိကမဲ35စင်တီမီတာတောင်မှရှိနေတာပါ။သူမရဲ့ခြေထောက်ကအရန်ကုန်မှာရှေလွန်နေတဲ့အတွက်ရိုးရိုးဆိုင်နေမှာတော့သွားပြီးတော့အဝတ်စားဝယ်လို့မရပါဘူးပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာကတော့သူမရဲ့ညာဘက်ခြေထောက်နဲ့ဘဲဘက်ခြေထောက်ကအရှိမတူတာပါပဲတစ်ဖက်က34စင်တီမီတာဖြစ်နေပြီးနောက်တစ်ဖက်ကတော့35စင်တီမီတာပဲဖြစ်ပါတယ်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့သူမရဲ့အကြောင်းတွေကိုလိုင်းမော်တင်လိုက်တဲ့အချိန်မှာတော့အရန်ကုန်မှာနာမည်ကြီးသွားပြီးကမ္ဘာခြေထောက်ရှည်ဆုံးအမျိုးသမီးဖြစ်နေတင်စားခြင်းကိုခံခဲ့ရပါတော့တယ်နောက်ထပ်အောင်ဖို့ကောင်းတာကတော့သူမကပစ္စည်းတွေကိုကြောင်ညာပေးတဲ့ model တယောက်ပါဖြစ်သွားခဲ့တာပေါ့ဒီတစ်ခါမှဆွေလဲနောက်ထပ်ထူးဆန်းတဲ့လူတယောက်ချောင်းကိုပြောပြပေးသွားကြပါရီဒီတယောက်ကတော့ကမ္ဘာအကြီးဆုံးမေးစီကိုပိုင်ဆိုင်ထားတဲ့ချင်းတူပဲဖြစ်ပါတယ်သူကတော့အသက်48နှစ်အရွယ်ရှိနေပြီဖြစ်တဲ့တရုတ်နိုင်ငံကယောဂတဲ့တယောက်ဖြစ်ပါတယ်သူရဲ့မိဘတွေကတော့သူ့ကိုကောင်းကောင်းမွန်မွန်မွေးဖွားခဲ့ပေမဲ့လည်းအရွယ်ရောက်တဲ့အချိန်မှာတော့ပုံမှန်လူငယ်တွေတိုင်းဝက်ချန်တွေထွက်လာတာပါ။အဲ့ဒီဝက်ချန်ကိုလက်သေးနဲ့တွားလို့တဲ့အချိန်မှာတော့ပိုးဝင်သွားပြီးတော့တဖြည်းဖြည်းနဲ့ကြီးလာခဲ့ပါတော့တယ်။အသက်ကြီးလာတဲ့အမျှမေးစီကလည်းတဖြည်းဖြည်းနဲ့ကြီးလာပြီးတော့နောက်ဆုံးမှာဘောလုံးတစ်လုံးထည့်ထားသလိုမျိုးဖြစ်သွားခဲ့တာပါ။တနားဆရာကောင်းတာကတော့သူကရေတောက်တဲ့အချိန်ပဲဖြစ်ဖြစ်အစာစားတာပဲဖြစ်ဖြစ်မျိုးချလိုက်တာကသူကဝေဒနာတွေကိုအမြဲတမ်းခံစားနေခဲ့ရပါတော့တယ်။ဆိုတာကတော့ဒီယောဂါကိုခွဲစိတ်ဖို့အတွက်ပတ်စံနေအများကြီးကုန်ကြမှာမလို့ဒီအမျိုးသားကမခွဲစိတ်နိုင်သေးပါဘူးတဲ့ရှင်။ဒီတစ်ခါမှဆိုရင်တော့သူများရင်းနဲ့မတူဘဲနဲ့အရန်ကုန်မှာထူးခြားတဲ့လူတယောက်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။
ဒီလိုကတော့အရန်ကမှထူကြပြီးတော့မွေးရပါရှာကြီးကြီးကိုပိုင်ဆိုင်ထားတာပါသူကတော့ Byron ဖြစ်နေပြီးတော့ကမ္ဘာအကြီးဆုံးရှာကိုပိုင်ဆိုင်ထားတဲ့အမျိုးသားတစ်ယောက်ဖြစ်နေစံချိန်တင်ချင်းကိုခံထားရတာဖြစ်ပါတယ်သူတယောက်တည်းရှာကကြီးနေတာမဟုတ်ဘဲနဲ့သူ့ရဲ့အမျိုးသမီးဖြစ်တဲ့သူမှာအရန်ကမှကြီးတဲ့ရှာကြီးကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ် Byron ကတော့အသက်48နှစ်ပဲရှိနေပြီးတော့သူ့ရဲ့ရှာက10စင်တီမီတာလောက်တောင်မှကျေတာပါသူတို့မိသားစုအကြောင်းကိုလိုင်းမော်တင်လိုက်တဲ့အချိန်မှာတော့သူတို့မိသားစုကအရန်ကုန်မှာနာမည်ကြီးသွားပြီးတော့သူပါလဲနာမည်ကြီးဆယ်လီတယောက်ဖြစ်လာခဲ့ပါတော့တယ်။သူတို့ပြင်ထွက်တဲ့အချိန်သူတို့နဲ့ဓာတ်ပုံတူတူရိုက်မဲ့သူတွေကအများကြီးရှိနေကြတာပါ။တကယ်လို့တင်လဲတလို့အမျိုးသားကိုအပြင်မှာတွေ့လို့ရှိရင်တော့ရှာတာထုတ်ပြီးတော့ဓာတ်ပုံတူတူရိုက်ခဲ့ပါနော်။ဒါဆိုရင်တော့သူရဲ့ရှာကတင်းရဲ့ရှာထားနှစားလောက်ကြီးနေတာကိုတင်ကောင်းကောင်းကြီးတွေ့မြင်ရနိုင်မှာပါ။ဒီတစ်ခါမှဆွေလန်နောက်ထပ်အရန်ကုန်မှာထူကြတဲ့အမျိုးသမီးတယောက်အကြောင်းကိုမျှဝေပေးချင်ပါတယ်။သူကတော့အယုံမနဲ့တူချင်လုံးတဲ့အတွက်ပါဇက်ကိုဆေးရီများကြီးထိုးပြီးတော့ခွဲစိတ်မှုတွေလုပ်ခဲ့တာပါ။သူမရဲ့နာမည်ကတော့ Andrea ဖြစ်နေပြီးတော့ Instagram က model တယောက်ဖြစ်ပါတယ်။သူမကငငယ်လေးကလေးကအယုံမရိနဲ့ဆော်တာအရန်ကုန်မှာကြိုက်နေပြီးအယုံမလိုပါဇက်အကြီးကြီးကိုပိုင်ဆိုင်ချင်တာဖြစ်ပါတယ်။တတိမာတော့သူမရဲ့အိမ်မက်ကိုအကောင့်ထဲပို့ဖို့အတွက်ပါဇက်ကိုဆေးထုတ်ခဲ့တာပါအဲ့ဒီဆေးထုတ်မှုနောက်မှာဆွေတော်သူမရဲ့ပါဇက်ကအရန်ကုန်မှာကြီးသွားခဲ့ပါတယ်ဒီလောက်နဲ့တည်းသူမကမလုံလောက်သေးတဲ့အတွက်နောက်ထပ်ဆေးရီအများကြီးကိုထုတ်ခဲ့တာပါတတိမာဆွေတော်သူမရဲ့အကြောင်းကလူရေချိုင်းမှာအရန်ကုန်နာမည်ကြီးသွားပြီးကမ္ဘာပါဇက်အကြီးဆုံးအမျိုးသမီးဖြစ်ပါစံချိန်တင်ချင်းကိုခံခဲ့ရပါတော့တယ်ဒီတစ်ခါမှဆွေးနော်အရင်အရှိဆုံးနဲ့လက်အကြီးဆုံးလူသားဆိုပြီးတော့တင်စားရတဲ့တူရကီနိုင်ငံကအမျိုးသားတယောက်အကြောင်းကိုပြောပြပေးသွားမှာပါသူရဲ့ရက်ကရှစ်ပိနှလမထီတောင်ရှိတယ်လို့သူရဲ့လက်ကလည်းတမန်လူတွေထဏစားအောင်ပို့ပြီးတော့ကြီးနေပါသေးတယ်သူကတော့တူရကီနိုင်ငံကနာမည်ကြီးဆုံးလူတွေကတယောက်ဖြစ်တယ်လို့သူရဲ့ပုံစံကအရန်ကိုမှစိတ်ဝင်စားစရာကောင်းတဲ့အတွက်နိုင်ငံသားအောင်မှဗီဒီယိုလိုက်ရရတဲ့ထိတ်ကိုဖြစ်လာခဲ့တာပါဒီလိုမျိုးပါပဲကမ္ဘာပေါ်ကလူတိုင်းကမတူညီကြတဲ့အလားကိုစီရှိကြပါတယ်ဒီတစ်ခါဗီဒီယိုဖိုင်မှာဆွေးနော်တမန်နဲ့မတူပဲထူကြတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေရှိနေတယ်လူတချို့ရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုပြောပြပေးသွားခဲ့တာဖြစ်ပါတယ်ဒီလူတွေကဘသူရဲ့အကြောင်းကစိတ်ဝင်စားစရာအကောင်းဆုံးလို့ထင်ပါတယ်လေတကယ်လို့သင်ကောဒီတဲကတရားရုံးနဲ့တွေ့ဆုံခွင့်ရမယ်ဆိုရင်ဘသူကိုတွေ့ချင်ပါတယ်ရှင်ပရိသတ်ဂျီရိုရဲ့မြင်ကုန်အခောက်ကောမလီမှာရေးပေးဖို့အတွက်ဖိတ်ခေါ်အပ်ပါတယ်နော်နောက်တစ်ခေါက်တည်းရဲ့ကျမတို့ရဲ့ top song မှာပြန်လည်ပြီးတော့ဆုံတွေ့ချင်ပါတယ်ဆက်လက်ချက်ကင်အားပေးကြပါအောင်လို့ပြောကြရင်ဒီကနေ့စီစီရနဲ့နှုတ်ဆက်ပါရစေဘိုင်ဘိုင်